ရိသမျှအားလုံးနဲ့မင်္ဂလာပါဗျာပရိသတ်များအတွက်ရန်ကုန်မြို့ရဲမှာချမ်းမပြလုပ်နေတဲ့ပွဲအမျိုးမျိုးအခမ်းအနားမျိုးတွေကိုရိုက်ကူးတင်ဆက်ထုတ်လွှင့်ပေးနေကျွန်တော်တို့ရဲ့ရန်ကုန်မြင်ကွင်းချက်အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါဗျာဒီနေ့မှာပရိသတ်များကိုတင်ဆက်ပေးသွားမှာကတော့အင်းစိန်မြို့တဲ့ဗုဒ္ဓဘူဇနီယာစီမီ9900အဖွဲ့ရနေပြီးတော့ပြုလုပ်ခဲ့တဲ့ဝါဆိုသင်္ကန်းစက်ကလူလမ်းပွဲအခမ်းအနားမျိုးတွေကိုပရိသတ်များကိုစုံလင်စွာဖြင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာဒီနေ့အခမ်းအနားကိုတော့ရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်ရောင်းမမှာရှိတဲ့ညောင်မင်းသားကျောင်းတိုင်မှာချမ်းမပြလုပ်ခဲ့ရဖြစ်ပြီးတော့23ကြိမ်မြောက်ဝါဆိုသင်္ကန်းစက်ကလူလမ်းငယ်ချင်းဖြစ်ပါတယ်ဗျာဆက်လက်ပြီးတော့လေဒီနေ့ပွဲအခမ်းအနားမျိုးတွေကိုပရိသတ်များကိုစုံလင်စွာတင်ဆက်ပေးသွားမှာဖြစ်တဲ့လေတိကျခန်းစားပေးကြပါဦးဗျာဒီကနေ့ကျင်းပနေတဲ့23ချိန်မြောက်ဝါဆိုသင်္ကန်းစက္ကလူရန်ပွဲမှာအဖွဲ့ရဲ့ဩရာစရိယဆရာတော်ကြီးများဖြစ်ကြတဲ့ဂျေဇုတော်ရှင်နိုင်ငံတော်ဩဝါဒစရိယအောင်ဆန်းမဟာမြိုင်ကျောင်း၌ပဌာနနာယကဆရာတော်အင်းစိန်ရောင်မပရိယတိသာသနာ့ပဌာနနာယကဆရာတော်အင်းစိန်မြို့နယ်ညောင်ကန်အေးရိတ်သာပဌာနနာယကဆရာတော်မဟာတန်တရဖရာကျောင်းတိုင်ပဌာနနာယကပထမကျော်ဓမ္မစရိယဆရာတော်ညောင်မြို့နယ်စင်ကူမြို့မဟာဝိသုဒရုံတိုက်သည့်ပဌာနနာယကဆရာတော်မြို့နယ်တန်ခါနာယကအဖွဲ့ဥက္ကဋ္ဌဟေမာကနိုင်ကျောင်းဆရာတော်ညောင်မင်းသားကျောင်းနိုင်ပဌာနနာယကနယ်လဲဓမ္မကတိကဆရာတော်မော်ဘီမြို့နယ်ကျိမ့်ပိုက်ကြီးရွာရှင်မွေကျောင်းနိုင်ဆရာတော်အစရှိတဲ့အရှင်သူမြတ်ကိုးပါးကိုဝါဆိုသင်ငယ်များစက္ကပ်လူတန်းခဲ့တာပဲဖြစ်ပါတယ်ခင်ဗျာဝါဆိုသင်္ကန်းစက္ကပ်လူရန်ပွဲအခမ်းအနားကိုတော့အင်းစိန်မြို့နယ်ဂျွာမအနောက်ရက်ကွယ်ညောင်မင်းသားကျောင်းနိုင်တွင်မှကျင်းပပြုလုပ်ခဲ့ပြီးဩဝါဒစရိယဆရာတော်ကြီးများဗုဒ္ဓဘူဇနီယစီမီ9900ဖွဲ့မှတာဝန်ရှိသူများနဲ့အဖွဲ့ဝင်များအလူရှင်များဖိတ်ကြားထားတဲ့အထူးအဲ့တော်များစုံညီစွာဖြင့်ကြွားရောက်ချီးမြှင့်တော်မူခဲ့ကြပါသည်ကျွန်တော်တို့အသင်းအဖွဲ့ကမြန်မာတိုက်ကိ1960ခုနှစ်မှာကျွန်တော်တို့စတင်ဖွဲ့စည်းတယ်မြန်မာတိုက်အင်ဟိုနဲ့ခရစ်တက်ကိအပြင်1998ခုနှစ်မှာစတင်ဖွဲ့စည်းခဲ့တဲ့အဖွဲ့ဖြစ်ပါတယ်ဒီအဖွဲ့အနေနဲ့ကတော့ဆောင်ရွက်ခဲ့တဲ့လုပ်ငန်းတွေကတော့အရင်တုန်းကတော့ဟိုကြိုက်ထီးရုပ်ရင်မြင်တော်စီမီ9900အဖွဲ့လို့ကျွန်တော်တို့အမည်ဖက်ခဲ့ပါတယ်နောက်ပိုင်းမှာတော့ဗုဒ္ဓပူဇင်းရစီမီ9900အဖွဲ့လို့အဖွဲ့ကိုနာမည်ပြောင်းပြီးဖွဲ့စည်းခဲ့ပါတယ်ကျွန်တော်တို့အဖွဲ့ရဲ့လုပ်ငန်းတာဝန်တွေကတော့စင်မီ9900ကတ်တယ်၊စွမ်း9900ကတ်တယ်၊ရေချမ်း9900ကတ်တယ်၊တကြားလုံး9900ကတ်တယ်။အဲ့ဒီလိုလုပ်ငန်းတွေစခဲ့တာပါ။အခုဆိုရင်ကျွန်တော်တို့အဖွဲ့ရဲ့တက်တန်းဟာအနှစ်20နီးပါးရှိပါပြီ။ကျွန်တော်တို့ဆိုအသင်းသားကတော့အမှုဆောင်အဖွဲ့ပေါ့ဗျာ။အမှုဆောင်အဖွဲ့ကတော့30ကျော်ရှိပါတယ်။နော်ဒါပေမဲ့အမှုဆောင်အဖွဲ့ဒီ30ကျော်နဲ့ပဲကျွန်တော်တို့ကဟိုနေပေါ့လေဒီကိစ္စတွေပေါ့အထက်ကအားဖြင့်တော့ကျွန်တော်တို့ဘာသာရေးကိစ္စတွေကိုဆောင်ရွက်တာပါ။ဘာသာရေးမှာကျွန်တော်တို့ဓာတ်ပြင်ပါလဲဆိုတော့ဒီရဟန်းခံရှင်ပြုတော့တီလာရှင်ဝတ်ပွဲတွေလုပ်တယ်ရှင်ရံနံပါတ်တွေကလေးတွေကိုကျွန်တော်ထောက်ပံ့တယ်နောက်တစ်ခုကအဓိကလုပ်တာကတော့ဝါဆိုသင်္ကန်းဆက်ကလူရန်ပွဲနဲ့ဒီမြန်မာနိုင်ငံတနန်တလျားမှာရှိတဲ့တကူးကြီးဖျားတွေမှာတွားရောက်ပြီးတော့စင်မီ9900ပူဇော်တဲ့လုပ်ငန်းစီရင်ကျွန်တော်တို့အဖွဲ့ရဲ့အဓိကကြတဲ့လုပ်ငန်းစဉ်တရားဖြစ်ပါတယ်ဒါလည်းနှစ်စစ်ဆက်မပြတ်လုပ်ခဲ့တာအချိန်90ကျော်ခဲ့ပါပြီကျွန်တော်တို့ဗုဒ္ဓဘုရားစီမီ9900အဖွဲ့ကဆက်လက်ပြီးတော့လှုပ်ဆောင်သွားမယ်လုပ်ငန်းတွေကတော့ကျွန်တော်တို့ဟို6မြို့နဲ့4မြိုင်กว่าမှာရှိတဲ့စိန်နာမှုနေဇီဒီဇီရီတော့ရှိပါတယ်အဲ့ဇီဒီတော့ကအခုဆိုရင်2016ခုနှစ်ဩဂုတ်လအတွင်းကလှုပ်ခတ်ခဲ့တဲ့6ငလိန်ကြောင့်ထိတော့တင်းဆောင်သွားပါတယ်စိန်မှုတော့လည်းမြေခတ်သွားပါတယ်အဲ့လုပ်ငန်းတွေကိုကျွန်တော်တို့လုပ်ဖို့ကဒီဇင်ဘာမှာထိတော့တင်မယ်ကျွန်တော်တို့ဒီစိန်မှုတော့တင်မယ်အဲ့ဒီလုပ်ငန်းစဉ်တွေကတော့အနိကဆိုဆောင်ရွက်မယ်လုပ်ငန်းတွေပါဒါအပြင်အခုတော်လင်းလာသားရှေ့နေမှာစေနာမှုတီစီရီတော်ရဲ့စွန်းလောင်းပွဲကိုလည်းကျွန်တော်တို့ကနှစ်စဉ်ဆင်ဆက်မပြကျွန်တော်တို့လုပ်ခဲ့တာပါဒီနေ့လည်းလုပ်ဖို့ရှိပါတယ်ကျွန်တော်28ရက်အခုဟိုရှစ်လပိုင်းမှာပေါ့လေဒီကနေ့ထွက်ခွာပြီးတော့အဲ့ဒီပါစွန်းလောင်းမယ်စွန်းတပိတ်လောင်းမယ်နောက်တစ်ခုကကျွန်တော်အခြားလူပွဲဝတ္ထုတွေကိုလည်းကျွန်တော်တို့လှူဒါန်းဖို့ကျွန်တော်စီစဉ်ထားပါတယ်